Idea Story Knowledge Entertainment Channel မှာအပြောင်းအလဲကြိုဆိုလိုက်ပါရခင်ဗျာအခုပြောပြမယ့်အကြောင်းအရာလေးကတော့ဘိုင်ဖောင်းပွားခြင်းကိုတတ်တာကြောင်းကင်းစေမယ်အစားအစာရှင်မျိုးအကြောင်းပဲဖြစ်ပါတယ်ဘိုင်ဖောင်းပွားခြင်းကိုတတ်တာကြောင်းကင်းစေမယ်အစားအစာရှင်မျိုးရာသီလာခြင်းအလွန်ကျွံစားမိခြင်းဝမ်းချုပ်ခြင်းဂတ်ပါတဲ့အစားအစာတွေကိုစားတောက်မိခြင်းအစားအစာတွေကိုအလင်းစလိုအလင်းမြန်မျိုးချစားတောက်ခြင်းတွေဟာဘိုင်ဖောင်းပွားခြင်းကိုဖြစ်စေနိုင်တာပဲဖြစ်ပါတယ်နံပါတ်1ကီဝီသည်ဒီကီဝီဒီအစိမ်းအောင်ဒီလေးတွေဟာပရိုတင်းတက်ကိုခြေဖြတ်ရမှာဂူကြီးပေးတဲ့အန်ဇိုင်းတွေပါဝင်တာပဲဖြစ်ပါတယ်။လေ့လာမှုတွေအရကျွန်တော်တို့အကင်ကိုစားသုံးတဲ့အခါမှာကီဝီဒီကိုထည့်သွင်းပြီးစားသုံးခြင်းဟာကီဝီဒီမပါဘဲအကင်စားသူများထက်တည်တည်သားသားဝမ်းပိုက်ဖောင်းပွားခြင်းကိုနေပါစေမှာပဲဖြစ်ပါတယ်။နံပါတ်1မပြောသည်တနည်းအောင်ငပြောသည်စားတဲ့အမျိုးသမီးတွေဟာဝမ်းလျှောတာကိုတတားစေတာပဲဖြစ်ပါတယ်။ငါပြောဒီမှာပိုတက်ဆီယမ်ကျော်ဝါးတဲ့အတွက်ကြောင့်မို့ဆိုဒီယမ်ကိုဟန်ချက်ညီအောင်ကူညီပေးတဲ့ဖြင့်ကျွန်တော်တို့ငံတဲ့အစားအစာတွေကိုစားသုံးမိတဲ့အခါမှာဖြစ်ပေါ်လာတဲ့ရေခဏနာစားခြင်းကိုလည်းထိမ့်သိမ့်ပေးမှာပဲဖြစ်ပါတယ်။ငါပြောဒီရဲ့အမြင်တက်ကဝမ်းချုပ်တာကိုတက်တာစေပြီးဝမ်းပိုလာလေးလေးလေးပွားလာလာလေးပဲဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်မို့ငါပြောဒီဖြင့်အစိမ်းအောင်ရှိတဲ့အသေးဉာဏ်တွေဟာကျန်းမာတဲ့ဦးလန်းကျောင်းဘက်တီးရီးယားတွေကိုထိမ့်သိမ့်ရန်ကူညီပေးတယ်ကာဗွန်ဟိုက်ဒရိတ်မျိုးဖြစ်တဲ့ကစီတက်မြင်မာစွာပါဝင်တာပဲဖြစ်ပါတယ်။နံပါတ်3တင်မောသည်အစာစားပြီးရင်တော့လက်ဆက်တဲ့တင်မောသည်အနည်းငယ်စားသုံးပေးခြင်းဟာဘိုင်ဖောင်းပွားခြင်းကိုကာကွယ်ပေးနိုင်မှာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့တင်မောသည်မှာပါဝင်တဲ့ဖာဖင်းဟာအစာချေလမ်းကြောင်းရှိပရိုတင်းကိုဖြိုခွင်းပေးတဲ့အန်ဇိုင်းတစ်မျိုးပဲဖြစ်ပါတယ်။ကြောင်ရမ်းမှုကိုလည်းတိုက်ဖြတ်ပေးမှာပဲဖြစ်ပါတယ်။နံပါတ်4ဂျင်ဂျင်အားမော်ရှင်စကနလို့ခေါ်တဲ့လှုပ်ရှားမှုကြောင့်ဖြစ်တဲ့ဖျားနာမှုတွေပြုတ်အန်ခြင်းနဲ့တခြားယောဂါတွေအတွက်ကောင်းမွန်တဲ့တဘာဝစစ်တလက်ဖြစ်ပါတယ်။ဂျင်အားအစာအိမ်ကိုလည်းတက်တာစေနိုင်တယ်လို့ဝမ်းချုပ်တာကိုလည်းကူညီပေးနိုင်ပါတယ်။ဂျင်ကိုစားသုံးပေးခြင်းဖြင့်ရောင်ရမ်းခြင်းကိုလျှော့ချပေးတဲ့အပြင်အစာချေကြွက်သားတွေကိုနှိုးဆွပေးကအစာကိုပုံမှန်ဖြတ်တန်းရလွယ်ကူစေမှာပဲဖြစ်ပါတယ်။လက်ဖက်ရည်ပူပူမှာဂျင်းနှင်းငယ်ထည့်ပြီးတော့တောင်းကြည့်ပါနံပါတ်5ဦးစီနနအသေးရဲ့သေးချေရီသေးချေရီထုတ်လုပ်မှုကိုတိုးစေပြီးခနာကိုမအစီများသောအစာတွေကိုစားသုံးမိတဲ့အခါမှာအစာခြေဖြတ်နိုင်စေရန်ကူညီပေးတဲ့အတွက်ကြောင့်မို့အစာအိမ်တွင်ပုံမလင်းမြန်စွာခြေဖြတ်နိုင်မှာပဲဖြစ်ပါတယ်။လက်ဖိတ်ကျန်းတော့တဲ့အခါထစ်တော့ခြင်းအပြင်အစာခြေကြွက်သားတွေကိုပြည့်လျော့စေပြီးပိတ်မိနေတဲ့ gas တွေကိုထပ်တန်းနိုင်စေမှာပဲဖြစ်ပါတယ်။နံပါတ်6ဒိန်ဂျင်ဒင်ဂျင်ရဲ့ probiotic ဟာဥလန်းကျောင်းကိုအစာခြေဖြတ်ရန်နဲ့အစာဆုံးယူမှုအားကောင်းစေရန်ကူညီပေးပါတယ်။ gas နဲ့ရောင်ရမ်းခြင်းကိုလည်းတက်တာပြောင်းကင်းစေမှာပဲဖြစ်ပါတယ်။ရိုးရိုးဒင်ဂျင်ကိုတတိအနည်းငယ်ထည့်ပြီးတော့ပုံမှန်စားသုံးပေးပါ။နံပါတ်9ရေရေကိုကျွန်တော်တို့အများကြီးတောင်းမိတဲ့အခါမှာကျွန်တော်တို့ဘိုက်ကိုပုံမှန်ဖောင်းပွားစေတယ်လို့ထင်ကောင်းထင်နိုင်ပါလိမ့်မယ်။ဒါပေမဲ့တောက်ပေးပါခနာကိုအစာခြေပြေဖို့အတွက်လောအပ်တဲ့ရေဓာတ်ကိုရရှိမှသာလျှင်ပိုနေတဲ့ဆိုဒီယမ်ကိုဖိရှားပြီးဝမ်းချုပ်နေတာတွေကိုကူညီပေးနိုင်မှာပဲဖြစ်ပါတယ်။နံပါတ်၈စမုန်နက်စေအစာစားပြီးနောက်စမုန်နက်စေကိုစားသုံးပေးခြင်းဟာ gas တွေကိုလျှော့ချပေးနိုင်မှာပဲဖြစ်ပါတယ်။ကြောင်ရမ်းမှုကိုလည်းတိုက်ဖြတ်နိုင်ပြီးတဘာဝအတိုင်းဆီးသွားမှုမှန်ကန်စေမှာပဲဖြစ်ပါတယ်။ခုပြပြတဲ့အကြောင်းအရာလေးကတော့ဘိုင်ဖောင်းပွားခြင်းကိုတတ်တာစေမဲ့အစားအစာတွေတချို့အကြောင်းကိုပြန်လည်ပြောပြပေးခြင်းပဲဖြစ်ပါတယ်။နောက်ထောင်မီအကျိုးကျေးဇူးတစုံတရာရရှိလိမ့်မယ်လို့လည်းမျှော်လင့်ပါတယ်။ကျမရင်ဘူးတူတာတွေတိုးပွားပြီးစိတ်ချမ်းသာခြင်း၊ကိုယ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေ။